Có mấy sự nhớ ở lúc mình là đó. Thì đó, mình thu mỹ bảo mình là quý kể. Sao bảo mình xin. Nam mô tất tà. Phật có về trô. Phật có trô. Nam mô tất tà. Nam mô tất tà. Phật có về trô. Phật có về trô. Nam mô tất tà. Nam mô tất tà. Phật có về trô. Arahato Sammasambuddhassa Yeswabya Yavido dudhi ngavati la Yiswa kanyu sautibai shintya Yidodui kanangava yonanabhavu Yeswabya ludhamai shintya đồ đi mai mẹ truy vì thế thì là việt nam nhân đồng mà nên được qua đi ba xe à phục vụ nhân đồ à đồng mà đồ đi ba ba đồ chi thì mà đi đi xí đồ đồ chi đồ mà giao ba gì chi chú mà cảm ơn quân cha đồ ba gì xin thi à sao nè anh sao nè giáo giáo nè, tham yêu giáo nè, hòa giáo nè, yêu giáo nè, ta thân à rô giáo nè, phá giáo nè mẹ nè nè quà, chi chi tâm nhà đô, tất hòa hù tâm nhà rù đi, tê kê sô, bí mì tì, yê mạ khá, chá mạ chán tà chá bá dì, chi chi bà hòa, yê khu bà hòa, kì bưu tâm nhà đô, tê bì rô đô yì, tà nà, đi là bao nhiêu năm sao đó cứ đổ đổ đi đi đâu đâu lối xe đó mẹ ô nấy bạn ô nhà chị yêu chị chú mà đi nhân đoá chị chú chú quá gì đi à đi mong cha đi à mi chị phải đã lưu đó đi à đi mu kia nhà u hoàng chú châu bà rô mi cà mê cha nè ni phan đi chi cha nàn tà ra vi ca đô ca đô mô sân nè cha ya phan đi xin tu nhé tu phía mi a ma gan phía đi bì rô đu a nàn tà ra vi ca đô ca đô nàn tà ra vi si yên bì a phao ma mô sân nè cha ya lưng yêu bà si chi a chu ma cảm ơn cha nè mẹ nhé phụ bà đi về yêu cho con sống chỉ tổ cảm ơn cha đi à vũ đi cha phụ na cha đi đâm na rồi phụ bà cùng phía ba mươi suy nhà nhà gì à xin được cái số bao đi à ba mươi thâu trai à Ya lưu lưu mê suy sếp đi nè sếp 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 lưu chẳng phải thế dòng tiên là sếp đi vô thì sơ vụ tuế tất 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 lý nhìn dùng thành lấy chẳng đi Who's got recording you then? You are the recording material. E. Rathia Lundu Sudan. Say E. Say Tidin Yang Yang Bok the Boba on the Dutch. Nó cũng đi bám đi thành chi này là hậu phụ nó cũng đi bám đi này mẹ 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 sau chi này là hậu phụ mẹ mẹ cô mà bà đi phi này lên mẹ mẹ sĩ mà bà đi phi này lên ai phi này đali ra bồ đề bồ sĩ lên anh à đi lê là su zan phi đấy
စိတ်မှာရှိနေရတယ်ကိုလေ့လာစူးစမ်းမှုကခက်တယ်စိတ်ကလည်းညံ့တော့နေမတည်ငြိမ်သေးဘူးဒါကြောင့်မို့လွယ်ကူတဲ့ကိုယ်ပေါ်မှာဖြစ်နေကြတယ်ကိုအရင်လေ့ကျင့်တာနောက်ပိုင်းစိတ်မှာဖြစ်နေကြတယ်လေ့ကျင့်နိုင်လည်းသင်ပေးမှာပါနော်အခုအခြေခံဖြင့်ကိုယ်ပေါ်မှာဖြစ်နေတာကိုလေ့လာတရားရှာကိုယ်မှာတွေ့ပါတယ်တွေ့လေပိုးစရာဖောက်ပြန်နေတဲ့ယုတ်ဒီပဲရှိတယ်ဆိုတော့အသိဉာဏ်ရသွားတာကိုတရားရှာကိုယ်မှာတွေ့တယ်လို့ခေါ်တယ်ဒီစရာဒီမှာကြာနော်ကိုယ်ဆိုဒီမှာဖောက်ပြန်နေတဲ့ယုတ်ဒီကလည်းပေါင်းစပ်ဖွဲ့စည်းတာဖြစ်တယ်ဆိုတော့အသိဉာဏ်ကိုကိုယ်တိုင်ရသွားဖို့လိုတယ်အဲ့တော့ဒီကိုယ်လုံးကဖောက်ပြန်နေတဲ့ယုတ်ဒီဖွဲ့စည်းထားတယ်ဆိုတော့ကိုယ်တိုင်မြင်မှဖြစ်တယ်နော်ကြားဘူးရုံနဲ့မရအောင်စာရင်းချက်ဦးနဲ့မရအောင်အဲ့တော့ကိုယ်တိုင်မြင်ဖို့ကျွန်တော်တို့သင်ပေးတယ်လေ့ကျင့်ပေးတယ်ကိုယ်လုံးပဲခြုံကြည့်ကြည့်တနည်းအားပဲကြည့်ကြည့်ရုပ်သဘောတွေ့ရမယ်အဲ့တွေ့တဲ့ရုပ်ကဖောက်ပြန်နေတာဖြစ်ရမယ်အဲ့တော့မိတ်ဆွေတို့အနေနဲ့မိမိကိုယ်အာရုံပြုလိုက်ကြမယ်စိတ်အေးထားနော်မရှာအောင်နော်ရှာတဲ့စိတ်နဲ့မရှူရတွေးတဲ့စိတ်နဲ့မရှူရစောင့်ကြည့်တဲ့စိတ်နဲ့ရှူပါသတိထားမယ်စောင့်ကြည့်မယ်ကိုယ်လုံးကြီးကြီးပဲဘယ်နာသတိထားလိုက်ရတကိုယ်လုံးသတိထားလိုက်ရခါရပိုင်းလောက်သတိထားလိုက်ရခြေထောက်ကြီးတစ်ခုလုံးသတိထားလိုက်ရနှာခေါင်းထိပ်လေးသတိထားလိုက်ရဒီကချက်ကအပေါ်မှာတတိရှိဖို့ပဲတတိထားနေဖို့ပဲအဲစလိုက်ကြရအောင်မိမိအာရုံပြုလို့ရတဲ့နေရာသည်တတိရှိတဲ့နေရာဖြစ်တယ်တတိရှိလို့အာရုံပြုလို့ရတာအာရုံပြုလို့ရတယ်ဆိုရင်တတိရှိနေပြီလို့သတ်မှတ်တယ်တတိထားနေပြီလို့သတ်မှတ်တယ်တတိမရှိတတိမထားရင်ပါကူမအိမ်ပြလို့မရအောင်အဲ့တော့မိမိကိုယ်ပေါ်မှာတနေရာအိမ်ပြလို့ရရင်တတိရှိပြီလို့ကိုယ့်ကိုယ်ကိုယုံကြည်လိုက်ပါ။ဩတတိထားလို့ရပြီ။အဲ့တတိလေးအဆက်မပြတ်ဖြစ်အောင်ဖြစ်နေအောင်ဝရိယလေးကထိန်းပေးရတယ်။နော်တတိလေးဒီနားမှာစက်လေးအောင်မောင်တတိထာယူစိတ်ကလွတ်သွားမယ်။အဲတော့စက်ခါစက်ခါတတိထာပေးပါ။နေရာအဓိကမဟုတ်ဘူးနော်။ကိုတတိထာလို့ရတဲ့နေရာကိုစက်ထားမယ်။ကိုယ်ပေါ်မှာတနေရာဖြစ်ပြီးရော။မိမိကိုယ်မှာတတိထားမယ်စက္ကစက္ကတတိထားမယ်တတိထားတာကောစက္ကစက္ကတတိထားတာကောနှစ်ခုစလုံးကိုအေးအေးဆေးဆေးလုပ်မယ်မတွေ့သေးရင်လည်းစောင့်ကြည့်မယ်ဘုရားရာလေးမစံစားနဲ့။ဉာဏ်နှကောင်းတွေ့တွေ့မယ်။အခုတက်ကိုတွေ့တွေ့မယ်။အခုတွေ့တဲ့အရာမှာဆက်ရှုစက်တိထားမယ်။တအားမကတ်ထားနဲ့တအားမစူးစိုက်ထားနဲ့။သိတိတိညီရင်းလေးတတိထားဖို့ရည်ကြီးတယ်။စိတ်ငြိမ်မှုကြည်ရယ်လို့သိတင်းကျက်ဖို့မကြည်ရယ်လို့
ိတ်ကလုံးနေပြန်လျှော့ပါဘူးလုံးရဘေးမှမပြောက်သွားဘူးစိတ်လုံးနေမတွေ့ဘူးနာဒီဝရှိမသတိထားလို့ရရင်လေတွေ့မယ်ထီရာတွေ့မယ်ကုလာတိုးတာတင်းတာတစ်ခုခုတွေ့မယ်ဖောက်ပြန်တာတွေ့မယ်ဒီတော့လည်းချမ်းပြင်းနေသတိထားမိရင်ဒီတော့တွေ့မယ်ကြည့်နေတာတွေ့မယ်တင်းနေတာတွေ့မယ်တင်းတာတွေကပြောင်းလဲဖောက်ပြန်နေတာတွေ့တယ်ဘိုးဘမဘာပဲတွေ့တွေ့သတိထားမယ်ဘူရာလေးတွေ့ဖို့သတိထားမယ်တင်းတာလေးတွေ့ဖို့သတိထားမယ်တိုးနေတာလေးတွေ့ဖို့သတိထားမယ်ဘူရာရီတိုးရာရီတင်းတာလေးတွေဟာမတည်ငြိမ်ဘူးနေရာအဓိကမဟုတ်ဘူးအာယုံပြုလို့ရတဲ့နေရာမှာဆက်ရှုနေဖို့အဓိကဖြစ်တယ်ပေါ်ရာပြရာထင်ရှားရာအာယုံပြုလို့ရတဲ့အရာမှာဆက်ရှိပါဘုဘောမှာရုပ်သဘောတွေရှိခြင်းကြောင့်ရုပ်သဘောတွေတွေ့အောင်ရှုအောင်ဖြစ်တယ်ရုပ်သဘောရဲ့လက္ခဏာဖောက်ပြန်နေခြင်းကြောင့်ဖောက်ပြန်နေတဲ့သဘောကိုသိအောင်ရှုအောင်ဖြစ်တယ်ဘယ်နေရာပဲရှိရှိပေါက်ပြန်နေတဲ့ရုပ်ကိုတွေ့အောင်မြင်အောင်ကိုယ်တိုင်တွေ့အောင်အေးအေးဆေးဆေးလေ့လာပါသိစိတ်ငြိမ်သက်စွာလေ့လာလို့ရအောင်ဒီဟာဒီနေ့တောက်လျှောက်မပြောပြီးတော့ပါဘူး။ဘယင်းနည်းရပြောထားပြီးပြီတော့။ဘုမာပေါက်ပြန်တဲ့ရုပ်ကိုတွေ့အောင်စိတ်ကြီးကြီးနဲ့လည်လာ
တသက်သာရှိပါဘင်းမကထားဘူးဒီစီတကူကိုကဲခတ်တယ်လို့ကဲခတ်ပြီးပါသိကူစိုက်ထားမလို့အောင်လ ీల ာတော့ဒီဘောလေးကပေါက်ပြန်နေပေါက်ပြန်နေပါလားလို့ဆုံးဖြတ်ချက်လေးချပေးပါအဲ့ဒါဒီညာကိုဖောက်ကောင်းစီလို့စိတ်မတည်ငြိမ်ရင်တက်တက်တသာလေးပြန်လုပ်ပါတတိလေးနဲ့ပြန်လုပ်ပါပြန်စပါတလီဘဝရှိလိုက်တင်လေးပြန်ကြည့်ပါဘုဒ္ဓဘောဒုဒ္ဓဘော
လို့တော့တွေ့အောင်ရှာတာမဟုတ်ဘူးတတိထိုင်းနဲ့တွေ့လာပါဉာဏ်ကြီးထင်ရှားလောတာမဟုတ်ဘူးသိတာရင်တွေ့ရင်ထင်ရှားရင်ပြောင်းလဲသဘောလေးကိုဉာဏ်ကြည့်ရမှာမတည်ငြိမ်သဘောလေးကိုဉာဏ်ကြည့်ရမှာအနတ္တသဘောလေးကိုနှလုံးသွင်းရမှာတင်ကတ်ထားဖို့မကြိုးစားပါနဲ့။တင်တွေ့ဖို့မကြံစီပါနဲ့။ဘုရားတတိနဲ့နေခြင်းဖြင့်တွေ့လာတဲ့သဘောလေးကိုသုံးသပ်ပြီးရင်ပဲလောရမှာ။တတိနဲ့နေတွေ့ရင်သုံးသပ်တတိနဲ့နေတွေ့ရင်သုံးသပ်ရာအတူတူလောရမယ်တို့ကတတိနဲ့နေတွေ့ရင်သုံးသပ်ပြီဘာမှအပေါ်လို့ဆရာမလို့ကိုယ်ကိုယ်မှာဖြစ်နေတာကိုကိုယ်တတိနဲ့နေခြင်းဖြင့်တွေ့လာကိုယ်ကိုယ်တိုင်တွေ့ခြင်းကြောင့်ဒီတဲ့သိကြတဲ့အရာမရှိပါဘူးတွေ့တဲ့သဘောလေးတွေကပေါက်ပြန်နေတယ်အနတ္တသဘောရှိတယ်ကိုယ်တွေ့တဲ့တွေ့ရှိချက်ပေါ်မှာဉာဏ်လေးတွေဖြစ်အောင်သုံးသပ်အကျေခါနေရာအဓိကမကျဘူးဘယ်နေရာပဲရှိရှိဒီတော့တွေ့တယ်။ဘုံဒရံဒီကမကြဘူး။ဘာဘုံဒရံမဲပြပြ။ရုပ်တော်ရှိတယ်။နေရာလည်းမစွဲနဲ့။ဘုံဒရံမျိုးလည်းမစွဲနဲ့။သဘောကြီးတွေလည်းပုံကံကိုယ်တော်ရဲ့တို့တော်ရဲ့နှုတ်တော်ရဲ့ကျန်တော်ရဲ့ယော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 တွေ့နေတယ်ပရမစီဝနပညာနဲ့ယောနေတယ်သမာဓိတွေ့တာပညာပဲတွေ့တယ်ကိုယ်လုံးဉာဏ်ပါကိုယ်လုံးမှာရှိတဲ့ယုတ်တိပရမတ်ပါပရမတ်ကိုတွေ့ဖို့အတည်နဲ့ဆောင်ကြည့်တာတွေ့တဲ့အခါမှာသူ့ရဲ့သဘာဝဖြစ်တဲ့အောက်ပြန်ပြောင်းလဲတာကိုဉာဏ်လေးနဲ့သုံးသပ်ဒီနေ့ညသူပြရာကိုဒီပေါ့ပြန်တော်ရှိကြောင်းသုံးသပ်ပြီ
နန္တတရားဖြစ်ခြင်းကြောင့်အတ္တနဲ့မချင်းကပ်ပါဘူး။အစဉ်တယောက်လိုလေ့လာကိုအတ္တရရှုတ်ချတာလို့ကိုတွေးချင်တာရှာတာမဟုတ်ပါသူပြရတာကိုအကေခတ်သုံးသတ်တာဖြစ်တယ။ကိုယ်ဆိုတာရုပ်တည်နဲ့ဖွဲ့စည်းထားတယ်။ဒီကိုယ်လုံးမှာထုတ်ပြန်တဲ့ရုပ်တည်ဤရှိတယ်။ကိုယ်တိုင်တွေ့အောင်ကိုယ်တိုင်သိအောင်ကြည့်နေတာဖြစ်တယ ਪਰਮਾਤ ਜੋ ਤਬੋ ਨੇ ਪੌਂ ਤਦਾਂ ਦੀ ਪਿਆਨ ਤਬੋ ਦੀ ਜੋ ਨਹੀਂ ਨੇ ਪਰਮਾਤ ਪਿਆਨ ਤਬੋ ਨੂੰ ਆਇਨ ਪੀ ਨੇ ਗਿਆਨ ਫਿਰ ਨੇ ਪੌਂ ਤਦਾਂ ਪਿਆਨ ਦੀ ਆਇਨ ਪੀ ਨੇ ਗਿਆਨ ਮ ਫਿਰ ਨੇ ਪਰਮਾਤ ਜੋ ਤਬੋ ਨਾ ਨੀ ਸਾ ਗਿਆਨ ਫਿਰ ਨੇ နတ္တံဖြစ်နေဒုက္ခံဖြစ်နေဘုံတရံဒီပုံရိပ်ဒီပြညတ်ဒီမှာဘာညာမဖြစ်ဘူးဤကောင်းလို့တော့မရှိဘူးပုံရိပ်ပုံတရံကြိုက်သွားတတ်တယ်ကျေးဇူးအရင်ဝိပဿနာဖြစ်တော့ယုံသဘောကိုတွေးမှယုံသဘောမှဉာဏ်ဖြင့်မှဝိပဿနာဖြစ်နေတယ်
ဒီကမြန်လို့ပြပြပါပြင်မကတ်ထားပါဒီဒီနဲ့လည်လာတဲ့ခြင်းကိုလုပ်ပါဘောနဲ့ရှာတဲ့ခြင်းကိုလုပ်ပါဝိညာဉ်နဲ့တင်းဆိုင်တာလည်းလုပ်ပါတတိနဲ့လည်လာတာလုပ်ပါဒီရဲ့ဘောအေးချမ်းပါတယ်ဇောရဲ့ဘောပူလာမှာဝိညာဉ်ရဲ့ဘောပင်လာမှာไททันปูรองเป็นมานี่อย่าอย่าเลยนี่ပါပြပြသတိနဲ့သိတာသိအီနဲ့ဒီလိတ္တနာရာရာညဉ့်ညာလည်းရှိနေဉာဏ်တတ်တာလည်းရှိနေဉာဏ်ဉာဏ်တတ်လာတာကိုနားတယ်ရေကျင်းတယ်ရောင်းတယ်လို့နာမည်ပေးလိုက်တာပါပဲ။ဘာမှမသိပါဘူးရုပ်တဘောပါပဲ။ရုပ်တဘောကဉာဏ်ရင်နဲ့ဉာဏ်မယ်၊ကျန်တဲ့ဉာဏ်နဲ့ကျန်တယ်။ခန္ဓာရင်နဲ့ခန္ဓာမယ်၊မခန္ဓာရင်နဲ့မခန္ဓာ။ဒီတဘောပဲကြီး။ဒီတဘောပဲလေလို့နှလုံးသွင်းကြည့်ကြည့်ပါဦး။တော့လို့ဆရာမျိုးပါဘုရားပြန်ပြဘုသဘောပေါက်ဖို့လည်းလိုဝိညာဉ်တော့ကြောက်ဖို့လည်းမလိုဘူးပြုံးမဖို့လည်းမလိုဘူးကြောက်ချင်လို့ကြည့်တာလည်းမရှိဘူးဘုရားကကြောက်ချင်ကြောက်ပေါ်ခြင်းပေါ်ငူချင်ငူချမ်းချင်ချမ်းအဆူမရတဲ့ပေါ်သူရဲ့မတည်ငြိမ်တဲ့သဘောပေါက်ပြတဲ့သဘောဘုဘုံမှာရှိနေတော့ရုပ်သဘောနာရာလေးကိုကြည့်နေကုကဒုကအတွက်မှာနာရာနဲ့ပြီးပါတဲ့နဲ့ရော
ဟုဆိုတာယုတ်တည်းနဲ့ဖွဲ့ယူကြတယ်ယုတ်တရားမြင်တာတဲ့ခါလဲမြင်တာမယ်ကျန်တဲ့ခါလဲကျန်တာမယ်ပြင်းထန်တဲ့ခါလဲပြင်းထန်မယ်နှူးညံ့တဲ့ခါလဲနှူးညံ့မယ်သူတို့မှလည်းသူတို့အကြောင်းနဲ့သူတို့လည်းလူပဲပြပြသူတို့ကပေါက်ပြန်နေတဲ့သဘောတော့ရှိတယ်ပေါက်ပြန်နေဆိုတာမတည်ငြိမ်ဘူးကြောင်းလဲနေတယ်ဘလူပဲကြည့်ကြည့်သူတို့ကအနတ္တသဘောပဲရှိတယ်အနတ္တသဘောဆိုတာကိုယ်ဘာမှလုပ်လို့မရဘူးပြတာပဲထိုင်ကြည့်နေသိညာလေးရဖို့ကြည့်နေတာလေ့ကျင့်နေတာဖြစ်တယ်သိညာကကိုယ်ဆိုတာပေါက်ပြန်နေတဲ့ရုပ်တွေဖွဲ့စည်းကြတယ်ပေါက်ပြန်နေတဲ့ရုပ်တွေကငူညံ့တာကျန်းတာကရှိမှတူနဲ့မဆိုင်ပါဘူးဘယ်လိုကိစ္စပဲဖြစ်တယ်သူတို့ကြောင်းတီးဖို့ကြည့်နေကြတယ်သူတို့ကြိုက်လို့ကြည့်နေကြမဟုတ်ဘူးမကြိုက်လို့ကြည့်နေတာလည်းမဟုတ်ဘူးလိုချင်လို့ကြည့်နေတာလည်းမဟုတ်ဘူးမလိုချင်လို့ကြည့်နေတာလည်းသူတို့ဖြစ်နေဖြစ်နေတာကိုမြင်ဖို့ကြည့်နေတာဒီမိစေလေးတင်းနေတတိလေးပဲထားလိုက်တာဘာမှလုပ်ရမှာမဟုတ်ဘူးတတိလေးထားလိုက်တာနဲ့လူလူပြောကြမယ်အားဆိုင်နေတဲ့ဆိုရင်အားဆိုင်နေမှတတိလေးပဲထားလိုက်တာတွေးမိတယ်ဆိုတွေးမိတယ်လို့ပဲတတိထားလိုက်တယ်အဲဒီတတိလေးကိုမိကိုယ်မှာပြန်သုံးချပါမယ်ไหนแต่เดเดินแต่เดเดินแต่เดเอซัมชีโร